ကျွန်တော်ကတော့ကောင်းပါတယ်ကျွန်တော်ကောင်းတဲ့အတွက်တော့ပြန်လို့ဆိုတော့ okay ဒီနေ့ဒီဗီဒီယိုမှာကျွန်တော်အနေနဲ့ TikTok user တွေတော့ပုံမှန် TikTok user တွေ TikTok beginner တွေအတူတူကျွန်တော်ကဒီနေ့မှာမရှိမဖြစ်လိုအပ်တဲ့ application လေးတစ်ခုနဲ့လာတော့မိတ်ဆက်ပေးချင်ပါတယ်ဗျာ okay ဒီ application လေးကတော့အခြားဘူးမဟုတ်ပါဘူးကျွန်တော်တို့တည်တဲ့သူရှိတယ်လို့မတည်တဲ့သူတွေလည်းရှိပါတယ် okay ဒါကြောင့်မို့ကျွန်တော်ကဒီနေ့မှာ basic beginner တွေတော့ TikTok ကိုမှစသုံးနေတယ်တော့ကျွန်တော်ကဒီနေ့မှာလာပြီးတော့မှ application လေးနဲ့ညပေးတာပဲဖြစ်ပါတယ် okay TikTok ကမှကျွန်တော်ဒီ video တွေဒီနေ့အခါမှာကျွန်တော်ဒီ performance ကောင်းအောင်လုပ်နေခြင်းနဲ့ကျွန်တော်ဒီ TikTok ကမှ editor ရှိပြီမဲ့ကျွန်တော်ဒီအသုံးမပြုတတ်ဘူးဆိုလို့ရှိရင်ကျွန်တော်တို့ဒီ application လေးနဲ့ပေါ့ကျွန်တော်တို့ editor လုပ်ပြီးတော့မှပြန်တင်လို့ရပါတယ် application လေးကတကယ်ကိုကောင်းပါတယ် okay သုံးဆွဲသူတွေလည်းအများကြီးရှိပါတယ် TikTok user TikTok မှာပေါ့ TikTok မှာတချို့ပြောနေကြတယ် sell ပေါ့ okay ဒီ sell တွေဆိုလို့ရှိရင်ဒီ application ကိုလည်းလုပ်ကြတယ် okay ဒီ application လေးကဘာလဲဆိုတော့ကျွန်တော်နေပြီးတော့ကြည့်လိုက်ဒီ application လေးကဘာဖြစ်မလဲဒီတဲ့တကယ်ဆိုလို့ရှိရင်ဒီမှာပထမဆုံးအနေနဲ့မှတ်ပြီးမှဒီကိုစတင်ပြီးတော့ okay ဒီဗီဒီယိုလေးအစတင်ကမှာကျွန်တော်ရဲ့ YouTube channel လေးကို subscribe လေးလုပ်ပြီးတော့မှဘေးနားက notification လေးကိုနေထားပေးဖို့ပြပါဗျာ okay ဒါဆိုလို့ရှိရင်ဒီ application လေးကဘာဖြစ်မလဲတွားကြည့်ရအောင် let's go okay ဒီ application လေးကတော့ကျွန်တော်ဒီ cap ပဲဖြစ်ပါတယ် okay ဒီ cap ကဆိုလို့ရှိရင် TikTok user တွေအတွက်ပေါ့နော်တကယ်ကိုမှသုံးဝင်တဲ့ application လေးဖြစ်ပါတယ်နောက်ထပ် application လေးတွေရှိပါတယ်ဒါပေမဲ့ဒီ application cap ကတော့သုံးရတာလွယ်ကူတယ်နောက်ပြီးတော့TikTok user တိုင်းလို့ပေါ့နော်တရားရခိုင်လုံးမှာ 80% ပေါ့နော် 70% လောက်ကဒီ cap ကိုသုံးပြီးကြတယ်okay ကျွန်တော်လည်း TikTok သုံးတယ်ကျွန်တော်ကိုယ်တိုင်လည်းဒီ cap ကိုပဲအသုံးပြုတယ် okay ဒီ cap application လေးကို download လုပ်ရှင်ကျွန်တော်ရဲ့ဒီ description လေးမှာဝင်ပြီးတော့မှ download လုပ်နိုင်ပါတယ်ဗျ like နဲ့ subscribe လေးလုပ်ပေးဖို့လုံးဝမမေ့ပါနဲ့เนาะ bye bye